ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်အခုဒီဘက်မှာတော့ပထမတစ်ယောက်ကတော့ကိုတန်းနိုင်ပါရှင်ဟုတ်ပြီအသက်ကတော့33နှစ်ပါဒါအက်ဒွင်တော့တင်းတင်းတာလာမေးတာပေါ့နော်ဟုတ်ကဲ့မေးကိုလေးမေးတာပါရှင်အသက်ကတော့33နှစ်ဗိမ့်ပါနေပါတယ်ဟုတ်ပြီဟုတ်ရေခဲမုတ်လုပ်ငန်းကိုလုပ်ပါတယ်ရေခဲမုတ်ရေခဲမုတ်လုပ်ငန်းသူရေးထားတာလေးကတော့ဆရာကြီးခင်ဗျာတဲ့အုံဒီအချောက်ရေတနေ့တလီတာနဲ့အထက်တောက်သုံးခြင်းအရာတဲ့ကောင်းကျိုးဆိုးကျိုးကိုသိလိုပါတယ်ဟောအုံအရေကအုံဒီဇာတာမတည့်မအုံရေကတော့တောက်ရင်သိကောင်းတာပေါ့နေ့စဉ်တောက်နိုင်ရင်အုံဒီအချောက်ရေရတဲ့အချောက်လဲရတယ်ဟုတ်ကဲ့ပါအုံရေအုံရေမဲ့အဆူလဲရတယ်ဟုတ်ကဲ့ပါရှင်နှစ်ခုရှင်အုံဒီအနုရဲ့အရေကတော့ပို့ပြီးတော့အာနေသူရတာပေါ်တာပေါ့နော်ဟုတ်ကဲ့ပါဟုတ်သူတောက်ချင်အဖြစ်သူစီးလဲကောင်းတယ်တွေးလဲတတ်တယ်အဲ့လိုလဲပြောတယ်ဒါလူတိုင်းနဲ့တည်းတောက်နိုင်လို့တောက်ရင်တော့အကောင်းဆုံးပါတောက်ပါလို့ဟုတ်ကဲ့ပါရှင်ဆရာကြီးကိုယ်တိုင်လည်းတောက်ပါတယ်လို့ဦးမင်းပြောကျေးဇူးတင်ပါတယ်ဆရာကြီးရှင်အရှိရမများပါဘူးအရှိရအားဖို့ပါပဲပထရီတက်ဆိုချိုမအောင်ဟုတ်အုံသီးအစံကတာပထရီလေဟုတ်အုံသီးအရှိရအားဖို့ပဲကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီအားလုံးပဲအစာဝအနာကင်ပြရရှင်ကြပါစီဗျ